Hello, my name is Lava. Okay, today we are going to talk about the three holidays. Lava, we are going to talk about the three holidays. Hello, my name is Lava. Okay, today we are going to talk about the three holidays. Lava, we are going to talk about the three holidays. Today, we are going to talk about the three holidays. Today, we are going to talk about the three holidays. Today, we are going to talk about the three holidays. Today, we ตะคูลงมั้ยอ๋อมีมุตะคูตั้วได้เนี่ยมาชิดินชิไถ่ได้ตุ้ยขอเลดิกูจนเราปูตังก็ลาไปတော့ญาไปไปขึ้นมาเลยจนเราတို့တွေမှာဒါစီးပွားရေးအတွေးခေါ်ရှိတဲ့လူတယောက်ဆိုတာကရီမန်ချက်အိမ်မဲရှိတဲ့လူတွေဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့မှာကျွန်တော်တို့ကအထူးသဖြင့်အများအတန်သိချင်နေတဲ့စိတ်ရှိရမယ်အရာအားလုံးကကျွန်တော်တို့နဲ့မဆန်သူလို့မျိုးမနေရဘူးအရာအားလုံးကိုကျွန်တော်တို့နဲ့ဆန်နေတယ်အရာအားလုံးကိ
ီယောမှာကျွန်တော်အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်တစ်ချင်စိတ်ပြင်းပြရမယ်အရာအားလုံးကျွန်တော်မဆန်တလို့မျိုးလည်းမနေရဘူးဘာလို့လဲခေတ်တွေပြောင်းလဲလာတယ်စီးပွားရေးတွေပြောင်းလဲလာတယ်တိုးတက်လာတယ်ကျွန်တော်တို့ကအမြဲတမ်းပြင်းပြစိတ်ရှိရမယ်တစ်ချင်စိတ်ရှိရမယ်တစ်ချင်စိတ်ပြင်းပြစိတ်ရှိရမယ်အမြဲတမ်းမျက်စိဖွင့်နားဖွင့်ပြီးတော့စီးပွားရေးအတွေးခေါ်လေးတွေကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့သိဖို့လိုပါတယ်ဒါကြောင့်ကျွန်တော်တို့မှာတစ်ချင်စိတ်ပြင်းပြရမယ်ကျွန်တော်ဆိုလိုတာဖြစ်ပါတယ်အရာအားလုံးကျွန်တော်နဲ့ဆိုင်ပါတယ်ကျွန်တော်တို့နဲ့မဆိုင်ဘူးကဘာကြီးပြင်းရင်ပြက်ပစေကျွန်တော်တို့မဆိုင်ဘူးစီးပွားရေးတွေကောင်းရင်ကောင်းပစေအခွင့်အမ်းတွေဘလို့ပဲကောင်းကောင်းကျွန်တော်တို့တွေကအခွင့်အမ်းတွေကိုဘာမှမသိဘူးဆိုလို့ရှိရင်ကျွန်တော်တို့တွေကအဲ့ဒါအကိုကိုဒါတစ်ချင်စိတ်မရှိလို့ကိုယ်နဲ့မဆိုင်တဲ့သူတွေအဲ့လိုမျိုးကနေလို့မရဘူးကျွန်တော်ပြောချင်တာကျွန်တော်ကိုယ်တိုင်အားလည်းဒီနေ့မှာကျွန်တော်ပြောချင်တာကတော့ဒီနေ့မှာကျွန်တော်ပြောင်းလဲလာတာကျွန်တော်ကိုယ်တိုင်အားလည်းတစ်ချင်စိတ်ရှိလို့တစ်ချင်စိတ်ပြင်းပြစေရှိလို့အရာအလုံးကျွန်တော်လည်းဆန့်တယ်ကျွန်တော်ခံယူထားတယ်အကုန်လုံးတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်လုပ်တဲ့အရာတစ်ခုကျွန်တော်တစ်ချင်စိတ်ပြင်းပြရမယ်ဒါကြောင့်မင်းဆိုတော့အလုံးအခုကျွန်တော်ပြောချင်တာကတော့တစ်ချင်စိတ်ပြင်းပြပါစေခင်ဗျဒီစီးပွားရေးမှာဘယ်လိုလုပ်ရင်ဘယ်လိုရမလဲဘယ်လိုရှင်းအခွင့်အမ်းဆိုတာဘာကိုပြောတာလဲဆိုတာကိုအမြဲတမ်းသင်ယူချင်စိတ်တစ်ချင်စိတ်ပြင်းပြမှုဆိုတာအရင်မှအရေးကြီးပါတယ်နော်အဲ့ဒါကြောင့်ကျွန်တော်အထူးတစ်ချက်ဒါနံပါတ်1ချက်ကျွန်တော်ပြောချင်ပါတယ်ဒါကျွန်တော်ကိုယ်တိုင်အားလည်းဒီနေ့မှာဒါကျွန်တော်ကိုယ်တိုင်လေ့လာပြီးတော့ကျင့်သုံးတဲ့လူတွေရောဖြစ်ပါတယ်ဒီနေ့မှာပြီးတော့နောက်တစ်ခုအနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကကိုရောက်တဲ့နေရာတိုင်းမှာကအာယုံစူးစမ်းမှုရှိရမယ်ရောက်တဲ့နေရာတိုင်းမှာဒီထိုင်းနိုင်ငံမှာမှမဟုတ်ဘူးဒီမြန်မာပြည်မှာလည်းမဟုတ်ဘူးအခုချစ်ချွနေကြတဲ့မိတ်ဆွေများအားလုံးစင်ကာပူရှိတဲ့မလေးရှားပြည်ကျွန်တော်တို့ရောက်ရနေရာရောက်ရအရာမှာကျွန်တော်တို့အဲ့ဒီကြီးကလုပ်နေတဲ့အရာတစ်ခုကိုအာယုံစိုက်ဖို့လိုပါတယ်အာယုံစိုက်မှုအရာမှာရည်ကြီးတယ်မိတ်ဆွေတို့နော်ကျွန်တော်တို့အောင်မြင်မှုတစ်ခုသွားတဲ့ချိန်မှာအာယုံစိုက်ဖို့လိုပါတယ်ဒါစီးပွားရေးလုပ်မယ်ဆိုလို့ရှိရင်အဲ့ဒီစီးပွားနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်တို့အာယုံစိုက်ရမယ် focus ကကျွန်တော် focus ရမှာမိတ်ဆွေတို့ဒီအရာတစ်ခုကိုဒီအရာတစ်ခုနဲ့ပဲဥမာ focus ဆိုတဲ့နေရာမှာကျွန်တော်ပါကိုပြောချင်တာလည်းဆိုတော့မဲဆိုတော့ကြားဖူးမှာပါတမင်နဲ့အကြားတကောင်လိုမျိုးကြားတကောင်ကဆိုလို့ရှိရင်သူကအာယုံဆိုင်တယ်သူတမင်ကိုပြေးနေတဲ့အချိန်မှာသူကအဲ့ဒီတမင်ကိုသူကန့်နေတဲ့အချိန်မှာသူကအာယုံတစ်ခုပဲသူထားတယ်အရှိမအဲ့ဒီတမင်တကောင်ကိုသူရဲ့ဗစဖျားမှာဗစမှာရောင်းကိုရောင်းရမယ်သူကန့်နေတယ်အာယုံဆိုင်ထားတယ်လူတယောက်မှာအတိကလို့ကိုယ်ဆိုင်ပဲကွာအာယုံဆိုင်ဖို့လိုပါတယ်ဘယ်အောင်မြင်မှုပဲလို့ဘယ်အောင်မြင်မှုပဲတော့အာယုံစူးစမ်းမှုဆိုတော့အရန်မှအရေးကြီးတယ်မဲဆိုတော့ဒါကြောင့်မလို့ခုနကကျွန်တော်ပြောချင်တာကတော့ကိုဖိုကားတဲ့နေရာမှာမန်ကန်ဖို့လိုပါတယ်ဖိုကားတဲ့နေရာမှာအာယုံဆိုင်တဲ့နေရာမှာနေရာမှာလို့ရှိရင်အကြီးမပါတဲ့နေရာမှာအချင်းကုန်သွားမယ်မင်းတို့ဒါအာယုံဆိုင်တဲ့နေရာမှာခုနကကျွန်တော်ပြောတယ်မင်းတို့တမီတကောင်ကိုငါရဲ့အရှိမငါရအောင်ကိုက်မယ်ငါရအောင်စားမယ်ဆိုတဲ့စိတ်နဲ့အဲ့ဒီတစ်ခုကိုတစ်ခုပဲအာယုံမများဘူးစိုးရင်စိတ်တွေမရှိဘူးနော်ခုနကကျွန်တော်ပြောတယ်မင်းတို့တမီတကောင်လိုမျိုးလဲကျွန်တော်တို့ကအာယုံမများရဘူးစိုးရင်ကြောင်းကြမှုတွေမထားရဘူးလူကပြေးပြီမဲ့လဲစိတ်ကအနှုတ်မှာပြန်လဲတယ်ဆိုလို့ရှိရင်ဒါလောနေတာပဲကိုကိုအာယုံစူးစမ်းမှုမရှိအာယုံများတယ်ဆိုလို့ရှိရင်အာယုံထွေးပြားတယ်ကြောင်ယုံစိုက်တွေစိုးရင်မှုတွေနဲ့အဲ့လိုမျိုးမထားရဘူးအလောက်တစ်ခုလောက်ပြီဆိုလို့ရှိရင်အောင်မြင်မှုတစ်ခုသွားတဲ့ချိန်မှာကျွန်တော်ပြောချင်တာအာယုံစူးစမ်းမှုဆိုတာအရင်မှအရေးကြီးတယ်ကိုပြင်းနေတဲ့ကိုရဲ့မီတာအပေါ်မှာပဲကိုအာယုံစိုက်ဖို့လိုပါတယ်ဒါကြောင့်မလို့ခုနကပထမအပန်းကျွန်တော်ပြောချင်တာကတော့နံပါတ်1ကျွန်တော်တို့ပြောချင်တာကတော့နံပါတ်1ကတော့ဒီကျွန်တော်တို့တစ်ချင်စိတ်ပြင်းပြရမယ်တစ်ချင်စိတ်ပြင်းပြရမယ်အာယုံစူးစမ်းမှုရှိရမယ်နံပါတ်2ကတော့နံပါတ်3ကတော့ကျွန်တော်ပြောချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့ရဲ့ခံယူထားတဲ့အတွေးခေါ်ဟောင်းတွေကိုကျွန်တော်ပြုပြင်ပြောင်းလဲဖို့လိုပါတယ်ကျွန်တော်အတွေးခေါ်ဟောင်းတွေကိုပြုပြင်ပြောင်းလဲရမယ်အဲလက်ရှိရှိနေတာလည်းအတွေးခေါ်ဟောင်းတွေကျွန်တော်ကထိုက်တင်ထိုက်တန်တဲ့အစားအထိုးတစ်ခုပြန်လုပ်ရမှာဖြစ်ပါတယ်လူတယောက်မှာသိထားတဲ့အတွေးခေါ်ဟောင်းတွေကဒါမကောင်းဘူးလို့ဆိုတာမဟုတ်ဘူးတခါတလေဒီအတွေးခေါ်ဟောင်းတွေကကျွန်တော်ရဲ့ဘဝမှာတစ်ခုလုံးဒါမပြောင်းလဲပြင်းနိုင်ဘူးနော်ဘယ်အတွေးခေါ်ဖြစ်ဖြစ်သူတန်ဖိုးနဲ့သူရှိတယ်ဒါပေမဲ့ယနေ့ခေယနေ့ကာလယနေ့စီးပွားယနေ့မြင့်ပညာယနေ့ကျွန်တော်တို့လူငယ်တယောက်အနေနဲ့ကျွန်တော်ပြုပြင်သိပြုပြင်ထက်တဲ့ကျွန်တော်တို့အတွေးခေါ်ဟောင်းတွေကိုကျွန်တော်တို့ဒီနေ့တင်ချင်ကစပြီးတော့ကျွန်တော်ပြောချင်တာကတော့ဒီမားယုံနေတဲ့ကိုယ့်ရဲ့အတွေးခေါ်တွေကိုအချိန်မီအလင်သိမ့်တယ်လို့မျိုးပြုပြင်သိပြုပြင်ရမှာဖြစ်ပါတယ်အတွေးခေါ်ဟောင်းဆိုတာကျွန်တော်ပြောချင်တာကဒါကျွန်တော်တို့ရဲ့စိတ်ထဲမှာအတွေးထဲမှာခုနကဒီအတွေးခေါ်ဆိုတာအရင်မှအရေးကြီးတယ်လူတယောက်မှာတကအတွေးအခေါ်ပဲအဲ့ဒီအတွေးခေါ်ကိုကျွန်တော်တို့ပြန်ပြီးတော့အနေအကွေလောပါတယ်အတားအဆီလောတယ်
ကျွန်တော်တို့ရဲ့ဘာကျွန်တော်တို့လူတယောက်ဖြစ်လာပြီဆိုတော့အတိကအတွေးခေါ်အရမ်းမအရေးကြီးတယ်အတွေးခေါ်လို့ပြောလို့ရှိရင်ကျွန်တော်ပြောချင်တာဆင်းကောင်လို့မျိုးပဲမဲ့ဆိုလို့ဆင်းကောင်ကအကောင်ကြီးပဲမနဲ့သူ့ရဲ့အတွေးခေါ်တွေကသူကြီးလာမှာသူကြီးလာတဲ့အချိန်မှာသူ့ရဲ့ခြေတော်ထဲမှာကျိုးသေးသေးလေးပဲခြေထားတယ်သူမယုံထွက်နိုင်ဘူးမဲ့ဆိုလို့ကျွန်တော်ပြောချင်တာကျွန်တော်တို့မှာ အဲ့လိုမျိုးသူကခြေထားတဲ့ဒီကျိုးသေးသေးလေးကိုသူကမယုံထွက်နိုင်ဘူးမဲ့ဆိုလို့ကျွန်တော်ပြောချင်တာကျွန်တော်တို့မှာလည်းအဲ့ဒီဆင်းကောင်လိုမျိုးဖြစ်တဲ့လူတွေကလည်းဒီလောကမှာအများကြီးရှိတယ်ကျွန်တော်တို့ပတ်ဝန်းကျင်တွေအများကြီးရှိတယ်ဒါမှမဟုတ်ကျွန်တော်တို့ပေးမှာကျွန်တို့တကယ်ချင်းလို့မဲ့ဆိုလို့ပြန်ကြည့်လိုက်ပါသူတို့တွေကနော်အကောင်ကြီးတယ်ဗလာကြီးတယ်ဗလာတော့တယ်ပညာတတ်တဲ့အရှင်
ပါလာခဲ့ပါဖြစ်ပါတယ်ကိုနေနဲ့မိသားစုပေါင်းချင်းအတန်းဝိုင်းမိတ်ဆွေရရနိုင်ငံအဲ့လိုမျိုးတရားမကောင်းသူကောင်းမဖြစ်ဆိုတဲ့အဲ့လိုမျိုးဆိုရစကားဒါမဲ့ကျွန်တော်ပြောချင်တာဒီနေ့ဒီချိန်မှာကျွန်တော်တို့ဒီနေရာမှာရုံရှိလာပြီဆိုလို့ရှိရင်ဒါမန်ကန်တဲ့နေရာတစ်ခုလည်းကျွန်တော်ပြောတယ်ဒါကြောင့်မိတ်ဆွေကောင်းရှိတဲ့ဒီနေရာကျွန်တော်တို့အလင်းတင်းတယ်လို့ကျွန်တော်အတွေးခေါ်တွေကိုပြန်လဲပြီးတော့စင်တကောင်လိုမျိုးပေါ့အဲ့အကောင့်ကြီးလာလို့ရှိရင်ကျွန်တော်အဲ့ဒီကြိုးသေးသေးလေးကိုယုံထွက်ကြည့်ချင်တဲ့စိုက်ရှိရမယ်ယုံထွက်ကြည့်ချင်တဲ့စိုက်နော်စမ်းကြည့်စဉ်းစားစိုက်ယုံကြည့်ချင်တဲ့စိုက်ဖြစ်ဖို့လိုပါတယ်တကယ်လို့ကိုကလုံနိုင်ရတာနဲ့အကြည့်ချင်းရှိရတာနဲ့ကိုကအကောင့်ပကတိရှိရတာနဲ့အတွေးခေါ်ရှိကောင်းရတာနဲ့အတွေးခေါ်ကောင်းရတာနဲ့ဘာကြောင့်ကျွန်တော်တို့မမှန်မကန်တဲ့နေရာမှာသွားပြီးတော့အချင်းကုန်ခဲ့ရတာလဲအဲ့ဒီမမှန်မကန်တဲ့နေရာမှာဆိုလိုတာကကျွန်တော်တို့အကြည့်ချင်းရှိတယ်ဒါမှမဟုတ်ကျွန်တော်စူးစမ်းတဲ့နေရာမှာခုမှဒီမထိုက်တန်တဲ့နေရာတစ်ခုကိုကျွန်တော်သွားလို့ရှိရင်ကျွန်တော်တန်ဖို့တွေကခုနအချို့ရတဲ့ဘလင်းနဲ့ထူသွားလိမ့်မယ်နော်အဲ့ဒီနေရာမှာဖြစ်သွားမယ်ဒါကြောင့်လူတယောက်မှာကျွန်တော်တန်ဖို့မှာကျွန်တော်နေတဲ့နေရာပေါ်မှာမူတည်တယ်အချို့ဒီဘလင်းမှာကျွန်တော်တို့ကုန်တန်းတွေမှာရောင်းမယ်ဆိုလို့ရှိရင်တရာပါဒါပေမဲ့လမ်းဘေးမှာရောင်းလို့ရှိရင်30ပါပဲဒါလူတယောက်ရဲ့အောင်မြင်မှုဆိုတာလေသူအောင်မြင်ချင်လို့ရှိရင်အောင်မြင်တဲ့သူနဲ့သူပေါင်းရမှာဖြစ်ပါတယ်မိတ်ဆွေတို့အဲ့ဒါကြောင့်ကိုကတန်ဖို့ရှိလာမှာဖြစ်ပါတယ်ဒီနေရာမှာဒါအတိတ်ကအချက်၃ချက်နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ပြောချင်တာမိတ်ဆွေတို့ကမိမိကိုယ်ကိုလည်းစည်းကမ်းတစ်ချက်ထိန်းသိမ်းနိုင်ဖို့လိုပါတယ်ကိုယ့်ကိုစည်းကမ်းထားရမယ်မိတ်ဆွေတို့လူတယောက်မှာအောင်မြင်မှုဆိုတာတရားကိုယ့်ရဲ့စည်းကမ်းပဲကိုယ်လိုက်နာရမယ်ကိုယ့်ရဲ့စီမီစည်းကမ်းစည်းကမ်းဥပဒေရှိတယ်ကိုယ်ကျင့်သုံးရမယ်ကိုယ့်ကိုပြန်ထမ်းရမယ်ကိုယ့်ကိုပြန်ထမ်းရမယ်အဲ့ဒီပြတ်ထန်ရတဲ့အစည်းကမ်းပေါ်မှာကိုကလိုက်နာပြီးတော့ကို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 ခံရမယ်ကိုကိုကိုပြန်ပြီးတော့ပြတ်ထန်ရမယ်ပြတ်ထန်နေဆိုတာကိုကိုပြန်ခံရမယ်သူများခံမှသူများပြောမှသူများလုံးမှအပြစ်မှာပဲတထည်လုံးမှတထည်ပြောမှကိုကိုဒါကသူတို့ပြောသူမျိုးကလိုက်ပြီးတော့ဘာသွားမယ်ဆိုလို့ရှိရင်ဒါကကိုကိုပြတ်ထန်မှမဟုတ်ဘူးဒါကြောင့်ဒီနေရာမှာကိုကိုပြတ်ထန်နေဆိုတာကတော့ကျွန်တော်တို့ကိုစည်းကမ်းကိုစည်းကမ်းကိုကိုပြန်ပြီးတော့ချမှတ်ရဖို့လိုပါတယ်ကိုစည်းကမ်းတိုင်းကိုပြန်လိုက်နာရမယ်ကျင့်သုံးရမယ်ကိုချထားတဲ့ကိုစည်းကမ်းပါလဲဥပမာဆိုရင်ကျွန်တော်မနှုတ်မူးလင်းလာလို့ရှိရင်ကျွန်တော်တို့ဒီနေ့မှဘာလို့မှလဲကျွန်တော်ချထားတဲ့ကျွန်တော်ရဲ့အာဆရာရှိတယ်မနဲ့ပဲချင်ထားမလဲမနဲ့ပဲချင်ဘာချင်လို့မလဲကျွန်တော်ကိုကိုပြန်ခံရမယ်ဒါကြောင့်မလို့ဒီကတ िश ူးနေကြတဲ့လူငယ်တွေအားလုံးကျွန်တော်ပြောချင်အခုလူမျိုးအချက်မှာကျွန်တော်ပြောချင်တာကခုနကကျွန်တော်တို့မှာမန်ကန်တဲ့နေရာတခုကိုရောက်ရှိလာဖို့လိုပါတယ်။ဒါကြောင့်ဒီနေရာမှာကိုကိုစီကန်းကကိုကိုပြန်ခံပါ။ငငယ်တော့ကိုကိုမခံလို့ရှိရင်ကိုကြည့်လာလို့ရှိရင်သူများခံရကိုခံရလိမ့်မယ်။မင်းတို့ပြီးလို့ရှိရင်ဒါအထူးသဖြင့်ကိုကသူများခံရမလို့ချင်လို့ရှိရင်ကိုကအသက်အရွယ်ဒီလူငယ်ဖြစ်နေတဲ့အချိန်မှာအချင်းခွန်အားအကြီးချင်းကိုကိုတန်မာနေတဲ့အချိန်ဂျမ်းမာရေးကောင်းနေတဲ့အချိန်မှာကိုကမန်ကန်တဲ့နေရာမှာလာပြီးတော့တွေ့ဖို့လည်းလိုတယ်။ရွေးချယ်မှုမန်ကန်ဖို့လည်းလိုတယ်။အဲ့ဒီနေရာမှာမင်းတို့မြင်းမြဲနေကြကြနေစစ်စစ်ဆိုင်လို့အဲ့ဒါဆိုလို့ရှိရင်ခုနကျွန်တော်ပြောတဲ့မန်ကန်တဲ့နေရာမှာကျွန်တော်လာလို့ရှိရင်ကျွန်တော်ရဲ့တန်ဖိုးတစ်ခုကိုရုပ်ရှင်လာမှာဖြစ်ပါတယ်။ဒါမှမဟုတ်လူငယ်တယောက်ဖြစ်ပြီးဆိုလို့ရှိရင်အကြည့်ချင်းရှိရတာနဲ့ကိုကမမန်မကန်တဲ့နေရာမှာကိုတန်ဖိုးကိုသွားပြီးတော့ရုံးစားလိုက်လို့ရှိရင်ကိုတန်ဖိုးဆိုတာကကိုနေတဲ့နေရာမှာကိုထားတဲ့နေရာမှာပဲအဆုံးဖြတ်အကဲဖြတ်ကိုလာပြီးတော့ဆုံးဖြတ်ချက်ချသွားတာဖြစ်လာတယ်။ဒါကြောင့်မလို့ဒီနေရာမှာကျွန်တော်အားပေးချင်တာမိတ်ဆွေတို့အားလုံးကိုကိုကိုမွေးဖွားလာတာအောင်မြင်မှုနဲ့ထက်တန်တဲ့လူသားတွေဖြစ်ပါတယ်ကျွန်တော်တို့မှာကမ္ဘာပေါ်မှာမွေးဖွားလာတာအောင်မြင်တဲ့သူတယောက်လည်းဖြစ်တဲ့ထက်တန်တဲ့နေရာတစ်ခုလည်းရရှိပါရတယ်ဘသူမှမဆိုမွေးဖွားလာတာအောင်မြင်တဲ့သူတယောက်မှမရှိဘူးလူတန်းမှာမွေးဖွားလာတဲ့အားလုံးကိုဒါပြန်ပြီးတော့စူးစမ်းတဲ့သင်ရတယ်ကျွန်တော်တို့ငငယ်တုန်းကဆိုလို့ရှိရင်ကျွန်တော်လမ်းလျှောက်ခါစားမှာလမ်းလျှောက်လို့မတဘူးဒါမဲ့အခုချိန်နဲ့ကျွန်တော်လမ်းလျှောက်လို့တတယ်ဆိုလိုတာဒီနေ့ဒီချိန်ကျွန်တော်ပန်ကောမျိုးမှာတက်လာတာဆက်စချင်းတက်လာတာထန်းစကားလို့ပြောတတ်လားမပြောတတ်ဘူးအခုသူနားလဲလားဒီတန်းမှာပဲမလွတ်ရသေးမနဲ့မဖြစ်နိုင်ဘူးလို့မထင်ပါနဲ့မိတ်ဆွေတို့မလွတ်ရသေးတာပဲရှိတယ်ဒါကြောင့်မလို့ကိုကိုလည်းခုနကကျွန်တော်ပြောတဲ့နံပါတ်1ချက်မှာပါလဲသိချင်စိတ်နော်လုတ်ချင်စိတ်ကန်ချင်စိတ်အမြဲတမ်းကိုကိုသိချင်စိတ်ပင်ပြပါစေပင်ပြပါစေနော်မျက်စိဖွင့်ပါစေအဲ့လိုမျိုးရောက်ရအရနေရမှာလဲကိုကိုဆန်းတယ်နော်စီးပွားရေးလည်းဒီစီးပွားရေးလည်းမင်းနဲ့ဆန်းတယ်ခင်ဗျဒီစီးပွားရေးလောက်တာလည်းမင်းနဲ့အရမ်းဆန်းတယ်မဆန်းဘူးဆိုလို့ရှိရင်တော့တော်ကြံကြလို့ရှိရင်လူတယောက်လူငယ်တယောက်အနေနဲ့ကိုပန်စီးပွားရေးမရှိဘူးအလောက်ကမရှိဘူးပညာမတဘူးယူချင်းမရှိကျွန်တော်နှောက်လိုက်တမားလေးအမြဲတမ်းပြန်ဖြစ်သွားမယ်နှောက်လိုက်အနေနဲ့ကျွန်တော်ပြန်ရောက်သွားမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့မှကျွန်တော်ပြောချင်တာကဒီမန်ကန်တဲ့နေရာမှာလာပြီးတော့ဒါကျွန်တော်တို့ကိုယ့်ရဲ့အကြည့်ချင်းတွေကိုလာပြီးတော့မန်ကန်တဲ့နေရာမှာအသုံးချဖို့ကျွန်တော်ဒီနေ့ဒါတွေကိုအားလုံးကိုကျွန်တော်မျှဝေပေးချင်ပါတယ်ခင်ဗျာเนาะအားလုံးကိုကျေးဇူးတင်ပါတယ်